ဒေါသပတ်လေကျောင်းအောင်ဆီယာမကြီးဒေါ်သူစာထိတ်တင်ထေးတယောက်တိုက်ပေါ်ကခန့်ညားစွာဖြင့်ဆင်းလာသည်သူ့နောက်မှာအိမ်ပေါ်မှာလေးကတိမ့်ချီတန်သည့်လက်ကင်အိမ်နှင့်ပဝါလေးကိုကြောက်ရွံ့စွာကင်လာသည်ခင်မေရှင်းမေမေကြီးကိုကိုနိုးလာရင်တောက်ရအောင်နွားနို့ကိုနွေ့နွေ့လေးကြိုပြီးတော့ပြင်ပေးထားညနေကျရင်9နာရီလောက်မှပြန်ရောက်မယ်တားနေသမီးကိုသွားနို့လိုက်တော့ဟုတ်ကဲ့မေမေကြီးတော်သူစားထိတ်တင်ထေကလက်ကင်အိမ်နှင့်ပဝါကိုလမ်းယူပြီးအိမ်ဝင်းအပြင်တွင်ရပ်ထားသောကားစီကိုလျှောက်ခဲ့သည်ကားတကားကိုဖွင့်မီအပြူတွင်ဟဲ့ဟဲ့ဟဲ့တောက်ခွေဟဲ့ဟဲ့ကားအောက်တွင်ဘယ်အချိန်ကတည်းကရောက်နေမှမသိသောခွေကတော်သူစားထိတ်တင်ထေကိုထွက်ဆွဲသည်ခုံဆွခုံဆွနှင့်ပုံမကျဖြစ်သွားတော်လဲမကိုက်မိသောကြောင့်တော်သေးသည်တောက်ခွေဘယ်ကကလေးကဝခွေဝဲစားလဲမသိဘူးကံကောင်းလို့ဒေါ်သူစာထိတ်တင်ထေးကရင်ပလေးကိုဖိထားပြီးမျက်စိမှိတ်ထားလိုက်သည်စိတ်ထဲတွင်တော့ထိန်တလိန်ဖြစ်နေသည်စောစောစီစီအာကုသူပဲဟုရေရွလိုက်ပြီးကားကိုတက်မောင်းသည်ခွေးကိုစဉ်းစားလိုက်တိုင်းဒေါ်သာထွက်နေမိသည်ဒေါ်သာထွက်တိုင်းဟုံးကိုမကြာခဏတီးနေမိသည်နောက်ဆုံးတောက်တစ်ချက်ခောက်ပြီးချိန်တွင်ចောင်းဝင်ွားကိုရောက်လာသည်ကျောင်းဆောင်ကကျောင်းတကားကိုလာဖွင့်ပေးသည်ကျောင်းတကားကိုဘာဖြစ်လို့ဖွင့်မထားရတာလဲသိနေလို့လားဆရာမကြီးပဲ၈နာရီခွဲမှဖွင့်ရမယ်ဆိုခုမှ၈နာရီပဲရှိသေးတယ်ရှာမရှင်နဲ့သွားရုံးကန်တကားသွားဖွင့်ထားကျောင်းဆောင်ကပြေးထွက်သွားသည်ဆရာမကြီးတော်သူစားထိတ်တင်ထေးကားပေါ်ကကားတကားကိုဖွင့်ပြီးဆင်းလိုက်သည်ဆရာချစ်မောင်ကရုံးကန်ဝတွင်စီးလိတ်တောက်နေသည်ရှင်ကဘယ်ချိန်ရှိသေးလို့ကျောင်းကိုရောက်နေရလဲကျောင်းကိုစောရောက်လာတာပြစ်လားဆရာမကြီးရဲ့ကျမရုံးခန်းရှင်မှာစေးလိတ်လာမတောင်းနဲ့ခါတိုင်းလဲဝရန်တာရှိတွင်စေးလိတ်တောင်းနေကြဖြစ်သည်ဆရာချစ်မောင်ဦးကြောင်ကြောင်ဖြစ်သွားသည်မောင်ချင်းဟဲ့မောင်ချင်းဆရာမကြီးကညာဆောင်ကိုခေါ်လိုက်သည်ဟုတ်ကဲ့ဆရာမကြီးဒီနေ့နေခင်းထမင်းစားရင်ဆရာမတွေကိုစီးခွေရှိတယ်လို့ပြောလိုက်အော်ဒါရေးလိုက်ပါခင်ဗျာကျွန်တော်လက်မှတ်ထိုးခိုင်းလိုက်ပါမယ်ခင်ဗျာငါ့ကိုဆရာမလုံးနဲ့နင်ကကျောင်းအောင်လားငါကကျောင်းအောင်လားအော်ဟုတ်ဟုတ်ဘာဟုတ်လဲသွားစမ်းထွက်သွားထိုးချင်းတွင်ဆရာမလေးခင်မူရာရုံးကန်းနဲ့ဝင်လာသည်ဘာကိစ္စလဲမြေပြူလာယူတာပါမမမြေပြူတွေကိုဝါးများစားနေလာနေတော့ပန့်မြေပြူတွေကဝါးစားလို့ရရင်ကောင်းမှာပဲနော်မမနင်လာနောက်နေရလားငါ့ကိုမနောက်ပါဘူးမမရဲ့ကျောင်းတက်ပြီးကျောင်းစုဝေးတွင်ကျောင်းသားများစုဝေးနေသည်နိုင်ငံတော်တချင်းဆိုသည်ဒေါ်သူစာထစ်တင်ထေမိန့်ခွန်းပြောသည်ကျောင်းသားကျောင်းသူတွေခေါင်းငုံနေကြသည်ဆရာမကြီးဤဟင်းဟောက်တန်တွေကအတန်ချဲဆက်ကတဆင့်ထွက်လာသည်ကျောင်းမုံစားတန်းမှဟေးဒီနေ့ရာသီဥတုမကောင်းဘူးဟဲ့ဟုအော်တန်ထွက်လာသည်ကလေးတွေလူစုခွဲသည်ဆရာမကြီးမုံစားတန်းကိုရောက်လာသည်ဘေးတွင်ဆရာမလေးနှစ်ယောက်ပါလာသည်ရင်ကောင်းနေမလားအောင်မလုံနိုင်ဘူးလားမလုံနိုင်ဈေးမြောင်းနဲ့ဒီမုံတွေနောက်မြောင်းနဲ့ဟဲ့ဟိုမောင်ငါးတဲ့နောက်နေလာမြောင်းနဲ့မုံစားတန်းကပြန်လာသည်6တန်းကိုဝင်းစုသည်9တန်းကိုဝင်းဆဲသည်10တန်းကိုဝင်းပြီးမတ်တက်ထားခိုင်းသည်အလကားဟာတွေဒီနှစ်အောင်ချက်မတက်ရင်နောက်နှစ်ဒီရောက်မှလာမတက်နဲ့နေခင်းထမင်းစားချိန်တွင်ထမင်းမစားရသေးသဖြင့်ဆရာမတွေကစိတ်တူနေသည်ဆီယာမာကြီးဒေါ်သူစာထိတ်တင်ထေးကအစီဝေးခေါ်သည်တယောက်ပြီးတယောက်စူပြန်သည်ဆီယာမာတွေကဘိုက်တွေကလည်းစားစိတ်ကလည်းဟာနေကြသည်အစီဝေးပြီးသည့်အခါဆီယာချစ်မောင်ကတောက်ဆိုပြီးတစ်ချက်ခောက်လိုက်သည်သို့သောဆီယာမာကြီးနှင့်အဝေးကြီးဖြစ်သဖြင့်ကြားနိုင်မည်မထင်ဆီယာကဘာဖြစ်တာလဲငါမနဲ့ကလေးကဆေးလိပ်တောက်လို့ဆိုပြီးအဆူခံရတယ်အခုလည်းတရင်ကျွတ်ကြောင်းပိတ်ရက်တင်တန်းသွားတက်ရမှာလေဟာဆရာရဲ့ဒီနေ့ဆရာမကြီးဘာဖြစ်နေလဲဟိုမသိဘူးသူ့လည်းမင်းငယ်အိမ်ကပြန်မလာဘူးနဲ့တူတယ်ဟာဆရာလည်းဒါလို့ပါဆရာမတွေရုံးကန်းကစားလိုက်သည့်ပောက်ကွဲမှုကိုအတန်းထဲတွင်ပြန်ပြီးပောက်ကွဲကြလေသည်ထိုနေ့တစ်နေ့လုံးကျောင်းကြီးတစ်ကျောင်းလုံးတွင်တောက်တန်းဟောက်တန်းငောက်တန်းတွင်ညံနေသည်ပြဿနာကခွေးတစ်ကောင်ကစားသည်အကယ်၍မမဒေါ်သူစာထိတ်တင်သေးကိုခွေးမဆွဲလိုက်လျင်ပြတနာဖြစ်ချင်မှဖြစ်မည်။ကဲညနေကျောင်းဆင်းပြီးဆရာချစ်အိမ်ပြန်ရောက်လာသည်။
သူစနီးကရေချိုးလိုက်နော်သမင်းပြင်လိုက်မယ်မစားဘူးမစားနေပေါ့တော့ရေးမပါဘာဖြစ်နေရလဲရှင်ကဘယ်မရင်ငယ်နဲ့စိတ်ဆိုးလာလို့လဲဟာကွာကဲဆရာချစ်ကအနီးနားတွင်ရှိနေသောခွေးကိုပိတ်ကန်လိုက်သည်သူခွေးသည်မနက်ကဒေါ်သူစာထိတ်တင်သေးကိုကားအောက်ကထွက်ဆွဲလိုက်သောခွေးဝဲစာဖြစ်နေလေတော့သည်